ီဗီဒီယို MDS Symphony Orchestra ဘလောက်မိုင်လဲဆိုတာပြမယ်။အာဒီထဲမှာဒီ Symphony Orchestra ဒီကောင်းအောင်တုံးပြီးတော့တီးထားတဲ့ဟာအရမ်းမိုက်တယ် string တွေ brush တွေအာမှုဝင်နေအရမ်းမိုက်တယ်။ Okay အဲ့တော့သချင်း intro ဘိုင်းကိုပဲအရင်စတင်အောင်ကြည့်လိုက်ကျွန်တော်ပထမဆုံးဒီဘိုင်ယိုလင်းလေးတွေနဲ့စပြမယ်။အာဒီမှာဒီကောင်အကောင်ဟိုစောက်ဝင်လာခြင်းညမှာအိုကေဒီကောင်ပါလေဆိုရင်ဒီမှာဒီဘိုင်ယိုလင်းဘလောက်မိုက်လဲဆိုလို့ရှိရင်ဒီမှာကြည့်အရင်ဆုံး tremolo ကနေစောင့်နေတတတတတတတဆပ်ပရိုဇန်ဒူလာအပလီရှင်းပီစကရီလိုအပလီရှင်းစပီကာလိုအကုန်လုံးသူကသူတကယ်လောင်းနှုတ်တွေရောအဲ့လိုမျိုး sustain နှုတ်တွေရောတကယ်လှုပ်သွားနိုင်တယ်ဒီတလိုင်းထဲမှာပဲဒီခေါ်ထဲမှာပဲအဲ့ဒါကိုလည်းဒီမှာပူကောင်းလာတခြားအရင်တော့ကျွန်တော်တို့ဟိုဟာလို့ QB တို့ဘာတို့မှလို့ expression mat တွေကိုတွားပြီးတော့စိတ်ပြီးရေးစရာမလိုတော့ဘူး keyboard တမားကိုတိုင်းအောင်ဘယ်ဘက်ကနေပြီးတော့ဒီဘက် expression mat တွေကိုနှိပ်ပြီးတော့ညာဘက်ကကိုကြိုက်တဲ့ note တွေကိုတီးတော့လို့ရတယ်။ဟုတ်ပြီကျွန်တော်ဒီမှာပြောချင်တာကဒီမှာ note တွေကိုကျွန်တော်တို့တေချာတက်တက်ရဲနဲ့ရေးနိုင်တယ်။အားကြောင့်မလို့ဒီ point line ဆိုလို့ရှိရင်လည်းအရင်မိုက်တယ်โอเคအဲ့တော့ keyboard တမအတွက်ဆိုလို့ရှိရင်အာဒီမှာဆို main string မှာဆိုလို့ရှိရင်ဒီမှာကြည့်လိုက်ဒါကျွန်တော်လက်နဲ့စီထားတဲ့ဟာလေးအော်အစစ်နဲ့တူအောင်အဲ့လိုမျိုး piece of guitar တို့ speaker တို့အကုန်လုံးတွဲပါမယ်ဗျာအဲ့လိုမျိုးဟို long note လေးတွေရော short note ကလေးတွေရောပြီးလို့ရှိရင်အဲ့လိုမျိုးtremolo တွေရောအရှိမဆိုလို့ရှိရင်လည်း tremolo တွေရောအဲ့လိုပေါအောင်လို့အောက်ကနေကျွန်တော်တို့ကဒီမှာ expression mask တွေရေးပေးရတယ်။အဲ့လိုဟိုပုံမှန်ဆိုလို့ရှိရင်တော့ဟိုမှာတော့ရေးရတယ်။ဒီမှာဆိုလို့ရှိရင် keyboard မှာတော့ခုနကပြောသလိုပဲအဆင်ပြေသွားတယ်။ကျွန်တော်တို့ဒီ the line ထဲမှာပဲ keyboard line ထဲမှာပဲဝင်ဖြည့်ရေးသွားရအောင်မယ်။ okay ဒီမှာပြန်ကြည့်ကြည့်အော်ဒီကနေ့ကျွန်တော်ဒီကောင်းနေမပေါဘူးကျွန်တော်ရေးမထောက်ဆိုရင်အားလုံးက note တစ်မျိုးတည်းနဲ့သွားနေလိမ့်မယ် expression တစ်ခုတည်းနဲ့အလုံးစပီကာတို့ဖြစ်သွားအောင်စပီကာတို့ဆိုလို့ရှိရင်ဒီမှာတော့ကျွန်တော်စပီကာတို့တစ်မျိုးနဲ့မထားဘူးကျွန်တော်တို့ကြိုက်တဲ့ပုံစံလေးပြန်ချိန်သွားမယ်အဲတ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 ဲစပီကာတို့ကြားထဲမှာကျွန်တော်တို့ထားခြင်းနဲ့ note ပြန်ပါလာပြီရောပြီအဲနောက်ထပ်က
viola. နောက်ထပ်ကမှာviolin solo ပေါ့အဲ့လိုမျိုး tremolo နဲ့တက်လာအောင်ဒီမှာ expression map မှာ tremolo နေရာကိုသွားယူထားပြီးတယ်ကျွန်တော်ကပြီးလို့ရှိရင်ဒီဘက်မှာတော့ tremolo note ပေါ့โอเคအဲ့တော့ကျွန်တော်တို့ဟိုထားခြင်းတဲ့အနေထားတွေသွားရတယ်အရင်မိုက်တယ်โอเคနောက်ထပ်ကအလုံးပေါင်းပြီးနားထောင်ကြည့်တဲ့ string လေးတွေ string လေးလေးဒီလေးလိုင်းအောငနောက်ကအဲ့ထဲမှာပဲအဲ့ MDS တဲ့ရပဲအာကျွန်တော် brush တွေ flutes တွေထပ်ပြမယ်တခါလဲဒီ MDS တဲ့က instrument တွေကဟိုမှာဟို brush session တွေမှာဆိုလို့ရှိရင်အဲ့ brush တွေအရင်မှနေဟွန်းအရင်ပြမယ်ဟွန်းဟွန်းက Okay ဟွန်းတွေ့ပြီဒီမှာဟွန်း line မှာပူတဲ့တဲ့အဲ့တင်းတင်းတင်းဆိုတာကြီးသွားတာမဟုတ်တော့ဘူးအရင်လိုအဲ့တော့သူတကယ်ဟွန်းရဲ့မူဟွန်းရဲ့အရသာပုံစံလိုမျိုးအနည်းဆက်ဆုံးရအောင်လုပ်ယူပါလို့ရတယ်အဲ့လိုပဲခုနကလို expression mat အောက်ကနေဝင်ထည့်ပေးထားတယ်ကျွန်တော်တို့မှာဒီမှာဒီကောင်ချုံပြမယ်အဲ့လာဒီအောက်မှာတင်းတဲရစ်ဟိုအကယ်၍သာကျွန်တော် mat ကိုနံပါတ်1ပြန်ထားလိုက်ပြီဆိုရင်တူတော့အာကတော့လောင်းနှုတ်ပြန်ထားမယ်နောက်ဆုံးတို့လို့တဲဆိုဆွဲသွားမှာအဲ့ဒါဟွန်းပြီးလို့ရှိရင် trumpet တွေလည်းကျွန်တော်အဲ့လိုပဲရေးထားတယ်နောက်ထပ် trumpet အလုံး3 line ပေါင်းနားထောင်ကြည့် Okay brush ပြီးပြီဆိုတော့ wind တစ်ခုဒီထဲမှာပါတယ်ဒီခြင်းထဲမှာတော့ wind ရဆိုလို့ကျွန်တော် flute လေးတစ်ခုပဲသုံးလိုက်တယ်မှာချူတဲရူလေးမုတ်လိုက်တဲ့ဟာကိုကျွန်တော်ဟိုအောင်လောက်ထားတယ်သူရဲ့အဲ့ dynamic ကို gain ရနေရောကျွန်တော်ယူထားတယ်လေတန်ကြီးကျေထွက်လာအောင်ကွာသူသူ့ရဲ့ဟိုအောင်ကျွန်တော်ဒီကနေရေးထားတယ်သူဒီပလွေလေးမှာဟိုတွေကလည်းအဲ့လို expression map တွေရေးလို့ရတယ်โอเคဒီမှာတစ်ချက်ပြမယ်ကျွန်တော်အောက်မှာရေးထားတဲ့ပုံစံပြဒီမှာကြည့်ဒီလိုဒီကောင်နေမပါဘူးဆိုလို့ရှိရင်အကုန်လုံးနှုတ်ကတစ်မျိုးတည်းသွားနေမှာကြာပြန်ရေးလိုက်ပြီအော်အရန်ကိုတဘာဝကြတဲ့အနေထားကိုကျွန်တော်တို့ယူသွားလို့ရတယ်အစ်စ်နဲ့မတူသေးတိုင်အောင်တော့မှခွဲယူလို့မရပါဘူးမင်းပြောရင်ဒီကောင်ဆိုရင်တော်တော်လေးမိုက်တယ်လို့လည်းပြောလို့ရတယ်နောက်ဆုံးတစ်ခုကအဲ့မှာအဲ့ကောင်ကစင်ဖိုနီသူ့နာမည်ကအဲ့လိုသွားပေးထားတယ်သူကအားလုံးပေါင်း group နဲ့သွားတာသူ့တန်းကျွန်တော်တို့ရဲ့ဒီ dynamic ဟိုဖိဟိုနှိပ်တယ်နှိပ်အားဖို့မူတည်ပြီးတော့ဒီကောင်သွားမှာကြော်ဖြည်းဖြည်းလေးတီးနေတယ်ဆိုလို့ရှိရင်ဟိုဟာ string လေးတွေပဲ string သမားတွေပဲ expression ပုံမူတည်ပြီးတော့တော်တော် string သမားလေးကြော်တားတီးလိုက် brush ပါဝင်ဖို့တယ်အဲ့တော့ brush တွေရောတခြား flute တွေရောဟုတ်ပဲဆိုလို့ရှိရင်အော် orchestra တစ်ခုလုံးကိုဒီကနေ control လုပ်သွားမှာ
အဲ့တော့လူတွေအားလုံးကိုဟိုတလိုင်းထဲမှာပဲထိန်းသွားလို့ရတဲ့ဟာကိုသူလှုပ်ထားပေးတယ်အဲ့ကောင်ကဒီမှာအဲ့ကောင်ဆင်ဖိုနစ်ဖြစ်ဖြစ်လေးဘိုင်ယိုလင်ဆက်ရှင်လေးတွေနဲ့အမှနောက်ကဟိုဘရက်ဆက်ရှင်လာပြီအာကျော်ရဲ့ဖီအားဖို့မူတည်ပြီးသွားတော့โอเคဒါစင်ပေါ်နဲ့ဝင်စားအဲ့ကို तू နဲ့အရင်စားလာအဲ့ကြောင့်ဟိုကျွန်တော်အားလုံးဖွင့်ပြမယ်ဒီအောင်လိုချင်လို့ရှိရင်တော့အင်တာနက်မှာကွက်ကိုရှာတောင်းဒါမှမဟုတ်ကျွန်တော်ရှိလာကူလဲရတယ်ကစ်ကအရင်များတယ်ဘိုင်